ောက်ပိုင်းရှိပြောင်းဆိုင်တောင်သူများဝဲယူသူမရှိသဖြင့်ဆုံးရှုံးမှုများဖြစ်ပေါ်နေဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှမ်းပြည်မြောက်ပိုင်းရှိမြို့နယ်တွေမှာရှိတဲ့ပြောင်းဆိုင်တောင်သူတွေထံလမ်းမဆက်သွယ်ရေးအခက်အခဲကြောင့်လာရောက်ဝယ်ယူသူမရှိတဲ့အတွက်ဆုံးရှုံးမှုတွေဖြစ်ပေါ်နေတယ်လို့ဒေသခံပြောင်းဆိုင်တောင်သူတွေထံကသိရပါတယ်။လက်ရှိမှာပြောင်းပေါ်ချင်းဖြစ်ပေမဲ့လမ်းမဆက်သွယ်ရေးနဲ့နည်းမြေမအေးချမ်းတဲ့အတွက်ကုန်တယ်တွေအနေနဲ့လာရောက်ဝယ်ယူခြင်းမရှိသလိုတောင်သူတွေအနေနဲ့လည်းပြောင်းခုဆိုသားတွေလုံနိုင်ခြင်းမရှိဘူးလို့ဆိုပါတယ်။ရှမ်းပြည်တီဘောမြို့နယ်မှာပြောင်းကိုအသီးကထားစိုက်ပျိုးကြပြီးမူးဆဲနဲ့မန္တလေးဘက်ကိုအများဆုံးတင်ပို့ရပေမဲ့ယခုပြောင်းပေါ်ချိန်မှာတော့ဝဲသူမရှိတဲ့အတွက်ပြောင်းဆိုင်ခင်တွေကိုစွန့်ပစ်ထားရသလိုဖြစ်နေတယ်လို့တီဘောမြို့နယ်ရှိဒေသခံတဦးကအခုလိုပြောပါတယ်။ဒါကပြောင်းများတယ်ပြောင်းဆိုင်တယ်ပြောင်းမှုဆိုင်တယ်အဲ့ဒါလည်းဒီကတော့အခုအစ်တော့ပြောင်းဆိုင်တဲ့လူကငေါ့တုံးမလို့ပါဘူးကကျောင်းရတယ်နော်အဝယ်မကြီးတော့တချို့ဆိုရင်ဒီချမ်းတောင်းပစ်ထားတယ်ဆက်သေးတယ်ဒီအဝယ်လည်းမရှိနည်းနည်းရမကောင်းတော့ခလာနဲ့ကုန်ပြီတော့တချို့ကုန်တော့မရှိတော့ဆက်ပြီးတော့တော့ဒီနေ့တော့တစ်ခါတော့မဟုတ်ဘူးအခုကပြောင်းဖို့တချို့ချမ်းတို့ကမှသူ့ကိုတိုင်းပစ်ထားတာအဆုံးခံပြီးတော့ကျောင်းမို့ဘာကြောင့်အမေဆက်တဲ့ကျောင်းရင်တော့အမေနေရက်ကုန်ပစ်ထားတော့တချို့ကကျတော့မူဆယ်ဖို့ပဲလေမူဆယ်ဖို့တယ်နောက်မန္တလေးဖို့တယ်နောက်အိန္ဒိယကလေးပိုင်းအဲ့လိုပို့တော့ကျတော့အခုကလမ်းကြောင်းလည်းကုန်ပြီတော့ဘယ်မှပို့လို့မရဘူးပါလေဒီကဘုံမတော်လာနေကြတယ်တော့ဘုရားကျောင်းဆွတ်ယူတော့မှဆွတ်ယူရဲဦးလေဟိုဒီကလည်းမကောင်းတော့အဲကျောင်းပေါ်မှာတချို့ကလည်းလက်မရှိတာဒီကံကြမကွဲတာရှိတော့ကျောင်းညီရကြပေါ့အလူတင်ကြဆိုနာမကူရကြဘူးကအဲ့တော့သူတို့အဖွဲ့ကြအကုန်ရှိနေကြတော့ဟိုတော့မဆိုရင်အနေနဲ့များတယ်ဒီကလည်းမလာနေတော့ရင်ဝန်သွားရဲလို့ထင်တယ်လေကျောင်းစည်းကွန်အနေနဲ့ပြည်ပကိုအများဆုံးရောင်းချကြပြီးပြည်တွင်းဝယ်လိုအားကတော့15ရာခိုင်နှုန်းသာရှိပေမဲ့ပြည်တွင်းအစာဆက်ယုံတွေရဲ့ဝယ်လိုအားကတော့ပုံမှန်ရှိတယ်လို့ဆိုပါတယ်။လက်ရှိအခြေအနေအရလမ်းပန်းဆက်သွယ်ရေးအခက်အခဲကြောင့်ပြည်ပပို့ကုန်လုပ်ငန်းရှင်တွေဝယ်ယူတိုးလောင်းထားမှုများပြီးရန်ကုန်စည်းကွန်အတွင်းကျောင်းဆန်တပိတ်သားကို1060ကျပ်မှ1080ကျပ်ရှိပြီးပြည်ပကိုပို့နိုင်မဲ့အရေးသွေးကောင်းမွန်တဲ့ပြောင်းကိုသာဝယ်ယူမှုများတယ်လို့သိရပါတယ်ရှင်။